လီဆိုမော်တာဆားရှိပါ RFA ရခိုင်ဘာသာအစီအစဉ်ခါနေကရုစုပါရယ်ဒေတာဘက်တော်တီထင်မှာ NLD ပါတီနဲ့တွဲဆောင်ဖို့ AMB ကအဆောင်ဖိုင်နေကြတယ် NLD ပါတီကအကောင့်မကရလာတိုင်ဝင်ဆိုရကောင်ရခိုင်မှာမရနိုမရော့ 4G အင်တာနက်ဖွင့်ပြီးဖို့ပြည်နယ်လွှတ်တော်ကတောင်းဆိုလိုက်တယ်ဆိုရကောင်ရခိုင်ကိုစားဘူးအလှမေရီရှိပွေပရိုင်ပွေမကြုံပါနိုင်ပဲကော့စတင်စတိုင်နဲ့ရီရှိခါရာဆိုတဲ့တတော်တီကိုနားထောင်ရဖို့ဖိုင်ပါရယ်ရခိုင်မျိုးသားပါတီ AMP အနေနဲ့အနာရာပါတီနဲ့တွဲဆောင်ဖို့အသုံးဖိုင်နေကလေးအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အနေနဲ့တွဲဆောင်ဖို့တရားဝင်အကောင့်ကလာဆိုမရှိသေးလို့ပါတီမွန်ဝါဒရေရာဥဆောင်ကော်မတီဝန်ဦးဖေသန်းကပြောပါရယ် NLD ပါတီသော2020ရေကောက်ပွဲမှာထဲမဲ့အနိုင်ရခပြီနောက်တရားဝင်ပါတီတွင်နဲ့တွဲဖို့ဆိုမနာနိုဝင်ဘာ10ရက်နေ့ကတရားဝင်စာပို့ထားပါရယ်ဒီဇင်ဘာ29ရက်နေ့မှာ NLD ပါတီအနေနဲ့တရားဝင်ပါတီတွင်နဲ့တွဲဆောင်ဖို့ကိုယ်စားလှယ်အဖွဲ့တစ်ခုကိုလည်းဖွဲ့စည်းထားပါသေးတယ် NLD ဖောက်ကိုစားတဲ့အခါမှာတော့ AMB နဲ့ဇာခာတွဲဖို့ဆိုသောကိုအစီအွေပရီမာရာဆုံးဖက်လာဖို့ဖိုက်တယ်လို့ NLD ပါတီ Progress ဆိုခွန်ရှိသူဒေါက်တာမြို့ညွန့်ကပြောပါရယ် AMB သော NLD နဲ့တွဲတဲ့အခါဇာတိကိုတောင်ပရာဆွေးနွေးဖို့လဲဆိုသောကိုမီဒီယာတိကို Proper မရှိသိလို့ဆိုကလေးပရီခရဲရာပိုင်းကရခိုင်ပြည်နယ်အခရိုင်မြို့နယ်စုပါတီတီနဲ့တွဲဆောင်ခါမနာသူတို့ဆိုပြည်နယ်အစိုးရဖွေးဆောင်ရလို့အတီလောသတော်ပတ်ခပါသိတယ်ရခိုင်ပြည်နယ်မှာငရင်းရှင်ရဲရောင်းနေတန်းလာလို့ 2G ကနေအယောင်ကအသုံးပြုခရရဲ့ random number 4G အင်တာနက်ပရင်ဖုန်းပြီးဖို့နောက်ဆုံးကရင်ကြောင့်ပါပြုလုပ်နေတယ်။ပရင်နေလွှဲတော်ကဇန်နဝါရီ6လရနေ့ကတောင်းဆိုလိုက်ပါတယ်။ရခိုင်ပရင်နေမြို့နယ်ဆိုင်ကုနဲ့ရှောင်းပရင်နေပလာဝမြို့နယ်ရောမှာ2019ခုနှစ်ဇွန်လ20ရက်နေ့ကနေအင်တာနက်ဖိတောက်ခံခါရဆိုပါပရိခရရဲ့မေလာမှာတော့မောင်တော်မြို့နယ်မှာဖုန်းပြီးခမနာတရှိုးမြို့နယ်ဒီမှာ 2G အင်တာနက်ရဖုန်းပြီးခဆိုပါ young ground random number အင်တာနက်ပရင်ဖုန်းပြီးဖို့ကြောက်တော်မြို့နယ်မေစင်နာနဲ့အမေတိုင်းပရင်နေလွှဲတော်ကိုယ်စားလှယ်ဦးမောင်မောင်ကအဆိုတောင်းသွန်းခါဆိုပါဒီကိစ္စနဲ့ပဲသက်ပြီးရဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီပရိုခွန်ရာဒေါက်တာမြို့ညွန့်ကတော့တဲမတော်စိတ်ဆောင်ရည်တီလှုပ်ဆောင်ရတဲ့အခါသတော်ရှလာတီမပေါက်ကရအောင်လှုပ်ဆောင်ထားဆိုဖိုက်တဲ့တော့တဲမတော်ထောက်ခံတောင်းပါဖို့ဆိုကေအမရန်ဆုံးဖရိုင်မောက်လာဖို့လို့ပြောပါရယ်မန္တလေးမှာကြောင်းပါဖို့ရှိနေရဲ့မစ်စူပရနက်ရှင်နယ်2020တိုက်ပရိုင်ပွဲမှာရခိုင်ပြည်နယ်ကိုစားဘူးရှိန်ပရိုင်ပွဲအလှမေတီကိုပိုင်ပွေးနဲ့ရီရှိဆိုမလောက်ခပဲကော့စတင်စနိုင်နေရရီရှိခါရီလောတောင်းဝန်ရှိသူတီကပြောပါရဲအယောနှိုက်တီမှာတော့အလှမေတီကိုသားဆရာပရင်နေတဲ့တိုင်းအသီးသီးရောမှာပိုင်ပွေးတီလုပ်ပြီးခါမှာရီရှိလေးရှိခဲ့ကလေးဒီနိုင်မှာကိုဗစ်အခရီနေတီကောင်ကော့စတင်စနိုင်နေရရီရှိခါရီဆိုဖိုက်ပါရဲယောဂရောင်းလူထူနဲ့ရောနေမှုမရှိသေးတဲ့အလှမေတီကိုဘေးကနေမနာပင်ပိုးမှုတီအားနေနေတိုင်ရဲတော်တာနဲ့ဝိုင်းရင်ပီကေဘောမစ်ဘာမာအော်ဂနိုက်ဇေးရှင်းရခိုင်ပြည်နယ်တောင်းဝန်ခံကိုစန်တာကမိုက်တာရက်ခန်ထားပါရဲရခိုင်ဘာကရီရှိခန္ဓာရသူ2ယောက်ကတော့မရဦးမရကအသား20နှစ်ရယ်မမေမူခေါ်အီခင်ထွန်းနဲ့အသား23နှစ်ရယ်စိုက်တွေမူကမဆိုထန်းရီရောဖိုက်ပါရယ်တတော်ဒီပြီမှာတတော်ဆောင်ပါအစီအစဉ်အဖရိုင်အေအေကိုအကန့်ဖောက်ဖွေးအဖရိုင်ကရိုးသိမ့်ပြီးဖို့ရခိုင်လွှတ်တော်ကအတီးပူလိုက်တယ်ဆိုရဲအကောင်ကိုထုံလွန်ပြလာဖို့ဖိုက်ပါရယ်ရခိုင်တက်တော်အေအဖွဲ့ကိုအကရန်ဖားအဖွဲ့အဖိုက်သဲမဲထားစောကိုရုတ်သိမ့်ပြီးဖို့ပရင်နေအစိုးရကနေပရီထောင်စုအစိုးရကိုတိုက်တွန်းရတဲ့အဆိုတစ်ခုကိုဇန်နဝါရီ6ရက်နေ့မှာရခိုင်ပြည်နယ်လွှဲတော်ကကင်ကွက်သူမရှိအတီးပုခါခဲ့ပါရယ်ဇန်နဝါရီ6ရက်နေ့ကတုံခါရဲတဲ့အဆိုကို6ရက်နေ့မှာလွှဲတော်ကိုယ်စားလှယ်ခန္ဓာဦးကထောက်ခံဆွေးနွေးခါပရီနောက်ကင်ကွက်သူမရှိအတီးပုနိုင်ခါစောပါဒီတော့နဲ့ပရင်နေအစိုးရဖက်ကနေပရီထောင်စုအစိုးရဖက်ကိုတုံပရာဖို့တာဖိတ်ပါရယ်ဒီတုံပရာရှာကိုရာဆောင်ရမပိခါဆိုကေအကန့်ဖအဖွဲ့ဖိုက်သဲမဲခံထားရတဲ့အေအေအဖွဲ့နဲ့အွန်လိုင်းမှာပါမရီဘရောမှာပါတွေးဆောင်ဆွေးနွေးခါခဲ့တဲ့တဲမတော်အဂရီဂေတီတောင်မှာမတရာသောစသည်မှပုံမှန်နဲ့တရာဆွေးဆိုခံရဖို့ထိဖိုက်နေပြန်လို့အဆိုရှင်ဦးထွန်းတာစင်ကထောက်ပြပါရယ်ရခိုင်တက်တော်အေအေအဖွဲ့ကိုဘရီခါရီမဲလာ23ရာနင်းကလေးကပရီထရီဝင်ကြီးဌာနကအကန့်ဖအဖွဲ့ဖိုက်သဲမဲ ground green ညာခါဆိုပါအခုပိုင်းသဲမဲထားတဲ့တော်တာနဲ့ထာဝရငရင်းရှန်ရဲတော်တိခိုင်းနေမလားသင်စရာနဲ့ဖန်စီခင်ရသူတို့ဆိုလေစားနေမှုမရှိဖိုင်နေကြတော့မှအများကြီးထိခိုက်နိုင်တာနေကြရတယ်လို့ဆိုခဲ့ပါတယ်ဒေဆိုနဲ့ပဲ့သက်မလားထောက်ခံဆွေးနွေးရတဲ့အထင်ဂရင်းခိုင်ဖွံ့ဖြိုးရေးပါတီ USDP ကိုစလေဒေါက်တာဇော်ဇော်မရောလေးပါဝင်ခဲ့ပါတယ်သူကတော့ပရီထောင်စုအစိုးရကနေကညာထဆိုကိုပရီထောင်စုအစိုးရကပဲ Rothing People တာဝန်ရှိတယ်လို့ပြောပါတယ်လာရှိအနာရာပါတီ NLD Progress ဆိုခွန်ရှိသူဒေါက်တာမြို့ညွန်ကတော့လုံခုံရဲကိစ္စဖိုက်နေတဲ့တော်တာနဲ့အကရန်ဖာအဖွဲ့အဖိုက်သဲမဲခံထားရတဲ့အေအေနဲ့တွိဆုံဆွေးနွေးထားတဲ့တမ်ဘိုကြီးထောက်ခံရှာရရှိကေပုံမနာသောင်းတော်လိမ့်မယ်လို့ RFA ရခိုင်အစီအစဉ်ကိုပြောပါရယ်အကရန်ဖာအဖွဲ့အဖိုက်ကနေပေဖျားဖို့ကိစ္စဆိုမရီဘရွန်အခင်းနေအပိုင်ရဲဖိုက်စင်တိုတာလာမုံနဲ့နောက်ထပ်ငရင်းရှင်ရဲဆွေးနွေးမှုအခင်းနေဒီအပေါ်မှာမုံတင်နေရလို့တမ်ဘိုတတော်မဲပရင်ကာရဲအဖွဲ့ဥက္ကဋ္ဌဘိုမှုရှုပ်ဇော်မော့ထွန်းကပရင်ကာထားပါရယ် RFA ရခိုင်ဘာသာအစီအစဉ်ကိုသောမြနာဆောင်ပြခဲ့တဲ့သောတာရှင်တီအားလုံးခရွန်လင်းရှယ်မရီကပါစီကျေးဇူးတော်ပါတယ်